ပဲခူးတိုင်းမင်းလာမြို့နယ်နဲ့လက်ပံမြို့နယ်နေဆက်မှာစပားစိုက်ခင်းပြိုးခင်းတွေပါဝင်လေဧက1000လောက်ထွန်ရက်မရအောင်ရည်ရည်နစ်မြုပ်နေပါတယ်ဒီမှာဘာမှလုပ်မရတော့မြန်မာကန်လေးကြီးပါမှာကျွန်တော်နာမည်ကိုတင်အောင်မှုဖြစ်ပါတယ်ဒီကိစ္စနဲ့ပတ်သက်လို့ပြောရရင်တော့ဒီရင်းနှီးနေတဲ့ကိစ္စကိုပြောချင်လို့ရင်းနှီးနေတဲ့ကိစ္စနှစ်3နှစ်ရှိပြီဒီလိုမဖြစ်ဘူးခုတခါထပ်ကြားလိုက်ကြောင်းမရေတွေကတော်တော်များလာတယ်ဘာဖြစ်လို့လဲဆိုတော့ဟိုပေ80ပေါက်ကပိတ်ထားတဲ့အတွက်ပါအဲဒါကြောင့်မလို့ကျွန်တော်တို့ထဲတွေလည်းမထိုးရသေးဘူးပြိုးတယ်ဆိုလဲဒီမှာတော်တော်လေးအသက်တွေရင့်ကုန်ပါပြီစိုက်လည်းမစိုက်ရသေးပါဘူးကိုမင်းအုပ်စုမြန်မာကန်လေးကလက်သမားဖြစ်သူဥမောင်းလိုက်မို့ကျွန်တော်တို့လည်းနှစ်ထားဝက်ဒီလိုမဖြစ်ပါဘူးဒီပြုတ်ကင်းဆိုတော့အခုမြုပ်နေပါဒီကန်ဒီကြောင့်ဒီဖွင့်မဲ့ဆိုတာလည်းအခုမဖွင့်တော့ကျွန်တော်တို့မှအခုပြုတ်ကင်းတွေမြုပ်နေပါဒီကန်ကြောင့်ပေါ့နော်ဒီကန်ကြောင့်ဒီပြုတ်ကင်းနေဆိုအခုမြုပ်နေပါပြီကျွန်တော်ဘာမှလုပ်မရတော့နေ့တော့ဒီလိုမဖြစ်ဘူးပေါ့အခုတော့ဒီလိုဖြစ်နေပါပြုတ်ကင်းတွေမှာဘာမှလုပ်မရတော့ကန်တရားရွာကဦးစံမင်းပိုင်နဲ့ကန်နဲ့တာယိုးကြောင့်အခုလိုရေတွေနစ်မြုပ်နေရတာလို့ဆိုကြပါတယ်လက်တွေပြုတ်ကင်းတွေရေမြုပ်နေသည့်အတွက်ကြောင့်ဦးစံမင်းအောက်ကဘောက်ခထားတဲ့ကန်ကြီးရောက်ရောဒုက္ခကြီးကျတွေ့နေပါတယ်အားကြောင့်လူကြီးမင်းများလာပြီးကြည့်ပေးပါဦးစံမင်းကန်ကိုကျွန်တော်တို့အခုနေရေနှုတ်ပြောင်းကောင်းအောင်လို့ထောက်ပေးမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကပိုးပြီးတော့အဆင်ပြေပါတယ်ဦးစံမင်းကမတူးခင်တော့ဆိုဒီမှာရေဒလဟောတို့ထွက်တယ်ခုသူကန်လဲလှုပ်လိုက်တော့ရေကမထွက်ဘူးမထွက်တော့ခု80ပေါက်ပေးထားတော့လဲခုအင်းသမားတွေကနေပိတ်ဆို့ထားတဲ့အတွက်အဲ့အပေါက်ကလုံးဝမဖွင့်ပါဘူးအထက်ကိုတင်ပြထားပေမဲ့လာရောက်ဆောင်ရွက်မပေးသေးပါဘူးအားကြောင့်မလို့ခုဒီမှာတော်တော်လေးနစ်နေတာအဲ့ဒါကိုအထက်ကလူကြီးတွေတင်ပြတော့လဲပဲဘလူးမှလာပြီးဆောင်ရွက်မပေးပါဘူးအဲ့ဒါခုဆောင်ရွက်ပေးဖို့ကျွန်တော်အဲ့ဒါမြေတားရခံအလားတူလက်ပံမြို့နယ်ဘက်မှာလဲရေတွေနစ်မြုပ်နေပါတယ်လက်ပံမြို့နယ်ဂုံမှုအုပ်စုကမြန်မာကန်ကလေးကြီးရွာပါရေတိုးရေရှမ်းလာနေတဲ့အတွက်ကြောင့်မလို့ကျွန်တော်တို့လယ်ခွေးတွေပါရေတွေရောက်နေပါတယ်အဲ့80ပေါက်နဲ့ကိုစံမင်းကန်ကြောင့်ကျွန်တော်တို့ရေတွေရှမ်းလာပြီးတော့လယ်တွေမှာလည်းရေသိမ်းခွင့်မရတော့ပါဘူးခေါ်လိုက်တွေလည်းမျောကုန်ပြီအဲ့ဒါကိုအထက်ကလူကြီးတွေကအစီအစဉ်ရတဲ့ဆောင်ကြီးပေးပါရန်ရည်တာခံပါဒီကိစ္စနဲ့ပတ်သက်လို့သက်ဆိုင်သူတွေနဲ့အာဏာပိုင်တွေစီဆက်သွယ်လို့တော့မရခဲ့ပါဘူးကျွန်တော်မောင်တူးပါ